အားလုံးပဲမင်္ဂလာပါခင်ဗျာဒုတိဝါဒနာရှင်ကျွန်တော်ရဲ့မိတ်ဆွေများအလုံးကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေဗျာဒီဗီဒီယိုလေးမှာတော့28ရက်3လ2025ဂျာတာပရိနေ့မနက်ပိုင်းအတွက်တစ်ထိပ်စီးနဲ့တကွက်ကောင်းလေးကိုတင်ပြပေးသွားမှာဖြစ်ပါတယ်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ထားနိုင်ပါတယ်ဗီဒီယိုလေးမှာလည်းလက်မလေးတွေနှိပ်ပေးသွားကြဖို့မေတ္တာရက်ခံအပ်ပါတယ်ဗျာဆိုင်လေးကိုမတွားခင်မှာတော့28ရက်နေ့ကနေ28ရက်3လ2025အထိဂျာတာပဒေတောက်ကြကြံ၄ချိန်အတွက်မွေးကနန်းအာတကွက်ရှိမယ်ခင်ဗျာဂျာတာပဒေတောက်ကြ၄ချိန်အတွက်မွေးကနန်းအာတကွက်ရှိပါမယ်ခင်ဗျာဒီတပတ်အရှိမကျွန်တော်ဗုဒ္ဓဦးမကျော်မွေးကနန်းအာတကွက်ထုတ်ခဲ့ပါတယ်ကျွန်တော်မိတ်ဆွေများကိုပေးခဲ့ပါတယ်ဗောနော်အဲ့ဒီကလေးအောင်မြင်ထားခြင်းမရှိပါဘူးခင်ဗျာဒါလေးကလည်းကျွန်တော်မိတ်ဆွေများဒီကက်လေးကိုယူတစ်မယူတစ်ချင်းချိန်နိုင်အောင်လို့ကျွန်တော်ပြောပြပေးတာဖြစ်ပါတယ်အဲ့တော့တကွက်သေးဆိုတော့အမားမှန်ကတော့ရှိမှာဖြစ်ပါတယ်ဗျကျွန်တော်မိတ်ဆွေကအမားမှန်လဲလက်ခံနိုင်နေအောင်မအစဉ်ပြေတလောက်ပဲပေးရတဲ့ကြီးလေးနဲ့အစဉ်ပြေတဲ့ကြီးနဲ့တဲ့ဆိုမှလာရောက်ကန်ဆက်ဖို့ဖိတ်ခေါ်ပါတယ်ဗျမိတုကိုမှကျွန်တော်ဗောနော်အပိုင်ဆိုပြီးမှလာယူဖို့တိုက်တွန်းလို့ခြင်းမရှိပါဘူးကျွန်တော်မိတ်ဆွေကိုယ်တိုင်စန္ဒရှိမှသာလာယူဖို့အတေချာလေးပြောလိုက်ပြရစီဗျဆက်တွေ့ရမယ့်နံပါတ်လေးတွေကတော့3993453821ဒီနံပါတ်လေးကရေးထားတဲ့အတိုင်းပဲဆက်တွေ့ပါဗျ Telegram ရှိရဲ့မိတ်ဆွေများကတော့398866532928ကိုဆက်တွေ့ပြီးတော့လာရောက်ကန်ဆက်ကြည့်နိုင်ပါတယ်ခင်ဗျာအခုတွေ့နေတဲ့ကက်လေးကတော့ကျွန်တော် post လဲတင်လိုက်ပါပြီဗျာနော်တွေ့တဲ့မိတ်ဆွေများလည်းတွေ့နိုင်ပါတယ်28ရက်နေ့ကနေ28ရက်ကျွန်တော်ဂျာတာပတိတောက်ကြ၄ချိန်အတွက်မွေးကနန်း6ခွက်ဖြစ်ပါတယ်မွေးကနန်း6ခွက်ကိုမှကျွန်တော်3 break ကို main ထားပါတယ်10 break ကိုတော့ရန်ထားပါတယ်ဗျဒါလေးလဲကျွန်တော်မိတ်ဆွေအကြိုက်တူတာလေးတွေပါခဲ့မှရွေးချယ်ပြီးတော့မွေးပါဗောနော်အရှိကကျွန်တော်ဟူးမကျော်၄လုံးအခွေလေးအောင်မြင်ထားခြင်းမရှိဘူးဗျာနော်ဒီတစ်ပတ်မှာတော့ကျွန်တော်မွေးကနန်းနေရအောင်မြင်ထားခြင်းမရှိပါဘူးကျွန်တော်မိတ်ဆွေများချင်းချိန်နေအောင်လို့ဒါပြောပြပေးတာဖြစ်ပါတယ်ဗျအဲတော့ဂျာတာပလေးတောက်ကြအတွက်၄ချိန်အတွက်မွေးကနန်းပေါ့နော်ခွန်6အား2 1အား3ည3အားအဲကြောင့်3 break main ဖြစ်ပါတယ်ဗျခွန်1အား2 6အား3ည8အား10 break ကတော့ရန်ဖြစ်ပါတယ်ဒီကလေးလည်းအောင်ပါစေလို့စံတာပြုလိုက်ပါတယ်ဗျအဲ့တော့ကျွန်တော် site လေးကိုတွားလိုက်ပါမယ်ဗျအခုတွေ့တဲ့ site လေးကတော့28ရက်3လ2025ကြာတာပတိနေ့မနက်ပိုင်းတွင်ထိတ်စီးနဲ့တဲတကွက်ဒဲဩတကွက်ရဲ့ရန်ကွက်3ခွက်ကိုတင်ပြပေးသွားမယ်ဖြစ်ပါတယ်။ site လေးကတော့အရန်မဲလွယ်ကူရိုးရှင်းလွန်းပါတယ်။ဒါကြောင့်မလို့ကျွန်တော်မိတ်ဆွေကြိုက်နှစ်တက်မှာဒါလေးကိုကန်ဆယ်မှာတချို့တော့ဗောနော် site တွေကခက်ရှာပြီးမှလည်းအောင်ချင်မှလည်းအောင်တာဗျာနော်။အဲ့ဒီခါလေးလဲဒီလိုပုံစံလေးရလဲလာတတ်ပါတယ်ဗျာနော်။ဘာပဲဖြစ်ပါဗျာနော်ကျွန်တော်မိတ်ဆွေ site ပုံစံလေးလေ့လာပြီးမှကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်လေးတွေနဲ့ထည့်ပေါင်းပြီးတော့အသုံးပြုဖို့ပြောပြရစီဗျာအစိမ်းရောင်ပေါင်းခြင်းနဲ့အနီရောင်ပေါင်းခြင်းကတူညီရမယ်ဗျာနော်အစိမ်းရောင်ပေါင်းခြင်းနဲ့အစိမ်းရောင်တုံးလုံးပေါင်းခြင်းနဲ့နီရောင်တုံးလုံးပေါင်းခြင်းကတူညီရမယ်အဲ့ဒီတူညီတဲ့ကဏ္ဍလေးကလည်း break ဖြစ်ရမယ်ပေါ့ဗျာဒီပုံစံလေးတွားမှာဗျာအဲ့တော့ကျွန်တော်မိတ်ဆွေပထမပင်လေးကိုကျွန်တော်ပြောပြပါမယ်ဗျာပထမပင်အစိမ်းရောင်မှာ6ရက်8ရက်4ရက်3လုံးရှိတယ်ဗျ6 8 4အဲ့ဒီ3လုံးပေါင်းခြင်းက8ဖြစ်ပါတယ်8ဖြစ်တဲ့ချိန်ကျွန်တော်အနီရောင်လေးကိုပေါင်းကြည့်မယ်ဗျပထမပင်အနီရောင်ထဲမှာ4ရယ်2ရယ်2ရယ်အဲ့ဒီ3လုံးကိုပေါင်းလိုက်ရင်လည်း8ရတယ်ခင်ဗျာ4 2 2အနီရောင်3လုံးပေါင်းခြင်းကလည်း8 6 8 4အစိမ်းရောင်3လုံးပေါင်းခြင်းကလည်း8တူညီပြီးမှကျွန်တော်နှစ်ထိပ်စီလေးဖြစ်ပြီးမှ8 break လေးပဲဆင်းသွားတယ်ဗျာနော်အဲ့တော့အစိမ်းရောင်ပေါင်းခြင်း8အနီရောင်ပေါင်းခြင်း8break ကလည်း8 break ပေါ့နော်နှစ်ထိပ်လေးနဲ့ဒီလိုလေးဖြစ်ပါတယ်ထွက်ကနန်းကိုတော့ကျွန်တော်အပြာရောင်များလေးနဲ့ပြပေးထားတယ်ဗျဒုတိယပင်လေးကိုတွားလိုက်မယ်ဗျဒုတိယပင်အစိမ်းရောင်မှာတော့ခွန်ရယ်1ရယ်9ရယ်3လုံးရှိတယ်ခင်ဗျခွန်1ကိုအဲ့ဒီ3လုံးပေါင်းခြင်းကခွန်ရပါတယ်ခွန်ရတဲ့အချိန်မှာဒုတိယပင်အနီရောင်ကိုပေါင်းကြည့်မယ်ဗျဒုတိယပင်အနီရောင်ထဲမှာတော့6ရယ်2ရယ်9ရယ်3လုံးရှိပါတယ်ခင်ဗျာ6 2ကိုအဲ့ဒီ3လုံးကိုပေါင်းလိုက်ရင်လည်းအစိမ်းရောင်ပေါင်းခြင်းလိုပဲခွန်မဲပြန်ရတာဖြစ်ပါတယ်ဒုတိယပင်အနီရောင်ပေါင်းခြင်းကလည်းခွန်ဒုတိယပင်အစိမ်းရောင်ပေါင်းခြင်းကလည်းခွန်တူညီပြီးမှခွန်ပရိတ်လေးဆင်းသွားတယ်ဗျာနော်
အဲ့တော့အနီအောင်ပေါင်းခြင်းခွန်ဖြစ်တဲ့အချိန်မှာတော့6ထိပ်နဲ့ပေါ့နော်ခွန်ပရိတ်လေးဆင်းသွားတာဖြစ်ပါတယ်အစိမ်းအောင်ပေါင်းခြင်းလဲခွန်အနီအောင်ပေါင်းခြင်းလဲခွန်ပရိတ်6ထိပ်နဲ့ဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဗာလဲတတိယပင်ပေါ့နော်တတိယပင်ကျော်အစိမ်းရောင်လေးကိုပေါင်းကြည့်မယ်ဗျတတိယပင်အစိမ်းရောင်ထဲမှာတော့6ရဲ့9ရဲ့3ညရဲ့3လုံးရှိပါတယ်6 5 3ညအဲ့ဒီ3လုံးပေါင်းခြင်းက1ရတယ်ခင်ဗျာအစိမ်းရောင်3လုံးပေါင်းခြင်း1ရတယ်အဲ့တော့တတိယပင်အနီအောင်3လုံးပေါင်းခြင်းကလည်း1ဖြစ်ရမယ်ပေါ့နော်ဒါမှလည်းအပေါ်ကဒုတိယပင်ပထမပင်နေနဲ့တူညီသွားမှာဗျအဲ့တော့အနီအောင်3လုံးပေါင်းခြင်း1ဖြစ်ရမယ်လောလောဆယ်3နဲ့ခွန်2လုံးရှိပြီ3လုံးပေါင်းခြင်း1ဖြစ်ဖို့ဆိုရင်1လိုနေတာဖြစ်ပါတယ်အဲ့တော့ဒီ site လေးရတော့1ထိပ်စီလေးပေါ့ဗျာနော်အပေါ်မှာတော့8အစိမ်းရောင်ပေါင်းခြင်း8အနီအောင်ပေါင်းခြင်းကလည်း8လိုက်ဖြစ်ပေးပါတယ်ဒုတိယပင်မှာတော့အစိမ်းရောင်ပေါင်းခြင်းခွန်အနီအောင်ပေါင်းခြင်းကခွန်လိုက်ဖြစ်ပေးပါတယ်တတိယပင်မှာအစိမ်းရောင်ပေါင်းခြင်းက1အနီအောင်ပေါင်းခြင်းက1လိုက်ဖြစ်ပေးမယ်ဆိုရင်1ထိပ်စီလေးဖြစ်ပါတယ်အဲ့တော့ပထမပင်မှာတော့အစိမ်းပေါင်းခြင်း8အနီပေါင်းခြင်း8ပရိတ်ဆင်းပါတယ်ဒုတိယပင်မှာတော့အစိမ်းပေါင်းခြင်းခွန်အနီပေါင်းခြင်းခွန်ပရိတ်ဆင်းနေတတိယပင်မှာတော့အစိမ်းပေါင်းခြင်း1အနီအောင်ပေါင်းခြင်း1ပရိတ်ဆင်းမယ်ဆိုရင်တော့ကျွန်တော်1ထိပ်နဲ့1တုံညာလေးကဖြစ်တကွက်ကောင်းလေးဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်မိတ်ဆွေလည်း site လေးကိုကြည့်ပြီးလို့တော့ထင်ပါတယ်ကြိုက်တယ်ဆိုရင်တော့တကွက်လေးပေါ့ဗျာနော်ကန်ဆန်းခြင်းကန်ဆန်းမှာမကြိုက်ရင်တော့လည်းကျွန်တော်ပြထားတဲ့ site လေးကိုမကြိုက်ရင်လည်းဒီကဏ္ဍလေးတွေကိုရှောင်သွားလိုက်ပေါ့ဗျာနော်တစ်ထိပ်နဲ့မှကျွန်တော်ရန်ကွက်ဒီတွေ3ကွက်ထည့်ပေးလိုက်ပါတယ်1နှစ်1 5 1ခွန်ဖြစ်ပါတယ်ဗျ1နှစ်1 5 1ခွန်ဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်မိတ်ဆွေများတစ်ဘရိတ်ကိုလည်းကျွန်တော်မိတ်ဆွေများတခြားကဏ္ဍများနဲ့လည်းတွဲကပ်ပြီးရန်ကျင်ရမှာဗျနော်ဒါတော့ကျွန်တော်မိတ်ဆွေရဲ့သဘောပါပဲဗျကျွန်တော်ကတော့တစ်ထိပ်နဲ့တစ်ဘရိတ်လေးဆိုတော့10လေးကိုကြိုက်တယ်ပေါ့နော်10ဩကွက်ဖြစ်ပါတယ်ရန်ကွက်မှာ1နှစ်1 5 1ခွန်ဒဲတွေကြီးပဲပေါ့ဗျာနော်အဲ့တော့ကျွန်တော်မိတ်ဆွေများလည်းပေါ့နော်ကျွန်တော်ရှေ့6ကြိမ်တော့ပြီးခဲ့ပြီပေါ့နော်ရှေ့6ကြိမ်မှာမွေးကနန်းလဲကျွန်တော်2မျိုးစလုံးမအောင်ဘူးနေ့တိုက်ကလည်းကျွန်တော်ဒီညနေပိုင်းပေါ့နော်ကျွန်တော်တို့6တုံးဒဲတစ်ကွက်ဒဲဩတစ်ကွက်ဒါလေးနဲ့ပဲကူညီနိုင်နေတာပေါ့ဗျာဒီတစ်ဘက်ကဖြစ်နော်အဲ့တော့ကြံ4ကြိမ်မှာဖြစ်ကျွန်တော်မိတ်ဆွေများကိုပေါက်ကနန်းလေးတွေနဲ့ကူညီပေးချင်ပါတယ်ကျွန်တော်ရဲ့စံသားကြီးလည်းပြည့်ပြရစီလို့ဆူတောင်းရင်းနဲ့ပဲဗီဒီယိုလေးကိုကျွန်တော်ဒီမှာရက်လိုက်ပါတယ်ဗျ